ုမြင်တွေ့ရတာကတော့ရန်ကုန်တာဂေတာမြို့နယ်မှာပြုလုပ်တဲ့ကမ္ဘာအကြီးဆုံးစာအုပ်ဈေးပွဲတော်ကြီးပဲဖြစ်ပါလေ။စာအုပ်မျိုးစုံတသန်းကျော်ကိုရောင်းချပေးနေတာဖြစ်ပြီးတော့50ရာခိုင်နှုန်းကနေပြီးတော့မှဒီ60ရာခိုင်နှုန်းအထိလျှော်ဈေးနဲ့လည်းရောင်းချပေးနေတာဖြစ်တယ်လို့သိရပါတယ်ဇန်နဝါရီလ10ရက်ကနေပြီးတော့20ရက်နေ့အထိမနက်9နာရီကနေပြီးတော့ည12နာရီအထိဒီမြန်မာ Expo Hall Fortune Plaza Takeda မှာဒီရောင်းချပေးနေတာဖြစ်ပါတယ်